အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ဆရာအက္ခဆုံရေးတတ်ထားတဲ့ဘုရားငါဖန်ကြားသူများဆိုတော့ပြည့်မစွမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ကလေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။ဘုရားငါဖန်ချသူများမိမေမိမခအုပ်ခုံနုတန်ကြောင့်မချော့တယောက်လန်နုလာခဲ့တယ်ပြောကြကိုစောကအိရှိကနေနှိုးနေခြင်းဖြစ်ပါတယ်။ကမကရန်ထားလိုက်ပြီးနာယီကိုကြည့်လိုက်တော့မနဲ့6နာရီတောင်ထိုးတော့ပါမယ်။မချောကအိမ်တကားကိုအမြန်ဖွင့်ပေးလိုက်တယ်။မင်းရလေကွာကြာလိုက်တာ။ကိုစောကပြောပြီးတဲ့နောက်မှာတော့အိမ်ထဲကိုဝင်လာလိုက်တယ်။လက်ထဲမှာလည်းစာသားကြီးတစ်လုံးကိုကင်ထားတယ်။ဘာတွေတုံးတော့ငါတွေလား။အေးကွာတူတူပြောစမ်းပါမကြီးတဲ့ဆာလာအိကိုဖွင့်ပြလိုက်တဲ့အခါမှာတော့အထွေးမှာအလွန်ကြီးမားတဲ့ငခုကြီးများကိုတွေ့လိုက်ရပါတယ်ဟဲ့ငခုကြီးတွေကကြီးလိုက်ထွားလိုက်တာတော့တကောင်တကောင်နှစ်ပိတ်တော်လို့ရှိမယ်ထင်နေတော့ငခုကြီးတွေကခေါင်းကိုထူရိုက်ထားတော့လေတွန့်လိုက်နေကြပါသေးတယ်ဟာတို့တို့ပြောကြမှာမင်းလားလေငါငါပန်းတဲ့နေရာတခုကိုတွေ့လာတာဟာလူတွေကြားလို့အကုန်တော့ဖန်နေမှာငါမရပဲဖြစ်နေုံပဲဟုတ်လားဘယ်နားမှာလဲဟိုဟိုကချောင်းခွေနားပါကွာမချော်လေသပင်ကိုဘီးတစ်ချောင်းဖြင့်ပြင်းလင်းပြင်ဆင်ရပါတော့တယ်ကိုစောကချီလက်ဆေးပြီးအဲ့ရထက်တွေလှဲနေပါပြီမချော်ကတော့ရလာတဲ့ငါးများကိုနင်မန်းတခုအတွင်းသို့ထည့်ကာစင်းနေတုံးဓမ္မနဲ့ချင်းငွေတခုကိုယူပြီးတဲ့နောက်ဆွဲခြင်းတလုံးကိုလက်ကဆွဲပြီးငါးများကိုဆွဲခြင်းထဲကိုထည့်လို့ဈေးသူထွက်လာခဲ့ပါတော့တယ်ငါးများကမနှဲလာပါဘူးမချိုးတော့မနှဲတည်နေရပါတယ်ကိုစောကတငါသေးတော့မဟုတ်ပါဘူးနေ့လယ်ပိုင်းမှာဆိုင်ကြီးကလေးဆွဲတယ်ညနေပဲညဘက်ဆိုရင်တော့ဝါသနာအရာငါးဖန်ထွက်တတ်တယ်ဒါပေမဲ့နေတိုင်းတော့မဟုတ်ဘူးစေကူရရင်ရသလိုငါးဖန်လိုက်ငါးရှစ်ဖန်ထွက်လိုက်ငဲရဲ့လိုက်တူးလိုက်နဲ့လုတ်တတ်ပါတယ်ရလာတဲ့ငါးများကိုတော့မချောကရောင်းချရတယ်ငါးများတဲ့နေ့ဆိုရင်တော့မချောကအိမ်မှာပဲအိမ်မှုကိစ္စများသာလုပ်ရပါတယ်ကိုစောရောမချောပါဘာသာကြောင့်များဖြစ်ကြပါတယ်ညာကအေးအေးပြတ်ထားတာမို့ကိုစောတယောက်အိတ်လိုက်တာနေ့လယ်ပင်ရောက်ပါတော့မယ်ပူပြင်းလာတဲ့နေအောင်ကြီးနဲ့သူ့အရှင်ကြောင့်သာမခံနိုင်တော့တဲ့အတွက်ထလိုက်ရတာပါနင်းနာတစ်ပြီးတော့အိမ်တကားကိုဖွင့်တန်ချလိုက်တယ်မချောပြန်လာပြီးထင်ပါတယ်အင်းရှိထွက်လာတော့တင်ထားတဲ့အတိုင်းမချောကအိမ်ထဲကိုပြန်ရောက်နေပါပြီ။ဈေးမှာတဲထားတဲ့ပစ္စည်းများကိုစေးချော့နေပြီးတဲ့နောက်ရေမှူးချိုးလိုက်တယ်။ကိုစောကတော့ဖုံးပွနေတယ်။ယောက်ျားကြီးအင်းရှိမှလက်ဖက်ရည်နဲ့ပဲပလာတာဝယ်လာခဲ့တယ်။တော်ကြိုက်တဲ့ဗမာကျက်လည်းတချမ်းဝယ်ခဲ့တယ်။တောက်ဆန်းလေးဆက်ဆက်လေးချက်စားမလို့။အေးကွာကလာပါလူစားအောင်ရေမှူးချိုးအိုးစားလဲပြီးတော့မချောလည်းအိမ်ရှိကိုထွက်လာလိုက်တယ်။လက်ဖက်ရည်ကပါဆယ်မို့လို့နှဲဟောတောက်ရဲ့လုံလောက်ပြီးပလာတာကလည်းငါးချက်မို့လို့အစင်တင်လာပါတယ်လင်မယားနှစ်ယောက်စားရင်တောက်ရင်နဲ့စကားပြောပြကြတယ်ဒီနေ့ငကူကြီးကကြီးလက်ကြီးလက်လက်လက်အသားတွေကလည်းစူးနေတာဆိုတော့ဈေးကောင်းရတယ်တော့အေးဒါကြောင့်မင်းပြန်လာတာစောပါတယ်လို့ထင်နေတာရှင်ညကြရင်ငါတော့ဖိုင်အောင်မလားဘာလို့လဲကွာအဲ့လိုငါးကြီးတွေနေတိုင်းရအစဉ်ပြေတဲ့တော့ရှင်ဆိုင်ကတော့မောင်းစရာမလိုတော့ဘူး။ဟုတ်ကွာမိမလေးငါဖန်တာငါဝါသနာပါလို့ဖန်တာပါကွာ။အင်းမရှင်ကျုပ်လည်းတွင်းမိတာကိုပြောတာပါ။ဒီငါးတွေဒါနေတိုင်းရလို့တော့တော့သားလိုချင်တဲ့ဖုံးလေးဝဲပေးနိုင်မှာတော့။ကိုစောခဏတွေးလိုက်ပြီးတဲ့နောက်လက်ဖက်ရည်ကိုတကြိုက်မောတာလိုက်ပါလေ။တာဖြစ်သူကအသက်15နှစ်ကိုရန်ကျောင်းသားပါ။သူတို့နဲ့အတူမနေပဲဖွားရရှိတဲ့ရွာရင်သာနေထိုင်နေပါတယ်
ဖွားအေးရဲ့အချစ်တော်လက်ဆွဲမြေလေးဖြစ်နေတယ်။မကြခင်ကတာသာဖုံးလွှင်ခြင်းနဲ့ဆိုပြီးပူဇော်ဘူးပါတယ်။ဒါပေမဲ့ကိုစောတော့လင်မြနှစ်ယောက်ကစီးပွားရေးတိတ်မကောင်းတဲ့အတွက်ငွေပေးနိုင်သေးပါဘူး။မချော့ကရခင်ကဆိုရင်ရက်ွက်တဲ့မျိုးတွေကတထစ်အိမ်များတွင်အဝတ်လိုက်လျှော်ပါတယ်။အိမ်မှုကိစ္စများဝိုင်းလုပ်ပေးရတယ်။တနေ့တနေ့ကို၄-၅ထောင်လောက်ကတော့အတားကလေးရတယ်။ဒါပေမဲ့နောက်ပိုင်းကိုဗစ်တွေဖြစ်လာတော့အိမ်ရင်းစီကိုမတော်ရတော့ဘူး။ဒီလိုနဲ့မချော့တယောက်အလုပ်လက်မဲ့ဖြစ်ပြီးကိုစောရဲ့ဆိုင်ကယ်ကလေးလုပ်ငန်းသာအဓိကဝင်ငွေဖြစ်နေတော့တယ်။နောက်ဆုံးတော့တားကျွေးမှုမရကျွေးမှုများကြောင့်ကိုစောမနေနိုင်တော့ဘူးနေ့လည်ပဲဆိုင်ကယ်ထွက်ဆွဲပြီးညရောက်တာနဲ့ပစ္စည်းကိရိယာများကိုယူကာငါးပန်းထွက်ခဲ့ရတော့တယ်သူတို့မျိုးကလေးမှာဖုန်းကြီးကြောင့်များဖះကြောင့်ကများကပေါ်များလှပါတယ်မျိုးစုံမှာရှိတဲ့စူတောင်းပြည့်ဇေဒီကြီးမှာရခင်ကလူစီကာလာတော်လဲအခုတော့ကိုဗစ်ရောဂါကာလာဖြစ်တဲ့အတွက်ဖះပိတ်ထားတာကြောင့်ဖះအဆောင်မှလွဲပြီးဖះဖို့မရှိတော့ပါဘူးတို့စတောင်းပြီစီရီတော်ကြီးတောင်းဘက်မှာတော့မဟာနန္ဒအမိရတဲ့ရေကန်ကြီးတကယ်ရှိပါတယ်ထိုကန်ရဲ့အလယ်မှာရှင်ဥပကုတ်ဖောင်တော်ရှိကတရားကလေးထိုးထားပါတယ်ရေကန်ထဲမှာလည်းငါးများစွာရှိပြီးငါးကြီးတွေကလည်းအနည်းနဲ့အလားလားကမွေးထားတာမို့အလွန်ထွားချင်တန်မာလှတယ်ကိုစောကထုံနာမှာလက်ဖက်ဆိုင်တွေထိုင်နေရင်တချင်နားထောင်လိုက်ဂိမ်းစောလိုက်နဲ့ရောင်းလေလေလုံနေလိုက်တယ်တကယ်တော့လပိဆိုင်ဟာလေဘုရားတိုင်းနားမှာကပ်ပြီးခိုးပွင့်ထားတဲ့ဆိုင်ကလေးပါည9နာရီထိုးကနေတော့လပိဆိုင်လေးသိမ်းသွားပါတယ်ကိုစောကကံမောင်နားမှာကြံနေခဲ့တယ်ကံမောင်ကိုအုတ်တိုင်းဒူးလောက်ကာထားပြီးတံမမများကိုလူတရံနီးပါးကာယံထားပါတယ်ည7နာရီထိုးတာနဲ့လူရောကားဆိုင်ငယ်များပါပြတ်သွားပါတော့တယ်ဘုရားကြီးကမိတိန်တိန်လင်းနေတာမှာတပါအာရအားလုံးကတိတ်ဆိတ်ငြိမ်သက်နေတယ်ကိုစောကအော်ဒါရိုက်တခုကိုကွဲနေကစောင့်နေလိုက်တယ်။သူစောင့်နေတာကတခြားတော့မဟုတ်ပါဘူး။ဖះစောင့်ကိုပါ။ဖះစောင့်လေည7နာရီခွဲတာနဲ့ဓာမီတလက်နဲ့ရေကန်ဘတ်တို့တက်လာတဲ့အတွက်စောင့်နေရခြင်းဖြစ်ပါတယ်။ဖះစောင့်က7နာရီခွဲတစ်ချက်ကြည့်ပြီးည12နာရီခွဲရင်တစ်ချိန်ဖះကိုလက်ပတ်ကြည့်ရှုတတ်တာကိုကုစောကလေးလက်ထားတဲ့အတွက်သိနေခဲ့ပါတယ်။တိတ်ပြီးတခြားမစောင့်လိုက်ရဘူး။အမောင်ရင်ကြာနေတဲ့ကံရင်ပင်တို့လက်နဲ့ဓာမီအောင်ကြလာပြီးဝင်းလက်သွားတယ်။ကံထိတ်မှာမိချောင်းများရှိပေမဲ့ကံပက်လက်တွင်မိချောင်းများမရှိပါဘူး။ဖះဆောင်ကကံနန်းနဲ့ကံပက်လက်ကိုဓာမီဖြင့်ထိုးကြည့်တဲ့အတွက်ကိုစောကခေါင်းကိုငှို့ရင်အေးထဲမှာရှောင်နေလိုက်ရတယ်။မချခင်မှာတော့ဖះဆောင်ကပြန်သွားပါတော့တယ်။ကိုစောလည်းလုပ်ငန်းဆက်ရင်အတွက်ပြင်ဆင်လိုက်တော့တယ်။ကံကိုကာယံထားတဲ့တန်မန်းနဲ့အုတ်တိုင်းကိုကိုစောကအသာလေးခွတ်ကျော်လိုက်တယ်။ငါမြတ်ကြီးအကြီးကြီးမှာတီကောင်ကြီးတကောင်တက်ဆင်ပြီးတဲ့နောက်ရေထဲသို့ပစ်ချလိုက်ရင်လက်ကဆွဲပေးနေလိုက်တယ်။တိတ်မကြလိုက်ဘူး။ထိုကြီးကြီးမှာတခုခုချိတ်မိပြီးတဲ့နောက်ချိုးကလည်းတင်းသွားတော့တယ်။ထိုကကိုစောကအသာကလေးငါးကြီးကိုဆွဲလိုက်ရတယ်။ငါးကြီးကရုံကောင်းလာတာမို့ချိုးကိုလျှော့ပေးလိုက်ပြန်ဆွဲလိုက်ဖြင့်ဆွဲရင်ဆွဲရင်ကန်းဆက်ကိုရောက်လာတဲ့အခါမှာထိုငါးကြီးကိုအသင်ယူလာတဲ့တစ်သားတုံးနဲ့လင်းကားချက်လောက်ခေါင်းကိုထုနဲ့ပြီးတော့မှဆာလာအိတ်ထဲကိုပြန်ထည့်ထားလိုက်တယ်။ကိုစောကတဲနေတဲ့လောက်တဖမ်းတော့မှတိတ်မကြခင်မှာပဲငါးများရရှိပြီးအဲ့လေလေးလံလာခဲ့ပါတယ်။ထို့အခါငါးအိတ်ကိုအော်ဒါတိုင်းပေါ်မှာပြစ်တင်လိုက်ပြီးတဲ့နောက်နာယီကိုကြီးလိုက်တော့အချိန်က12နာရီထိုးနေပါပြီ။အော်ဒါတိုင်းနားမှာပဲကန့်နေလိုက်ပြီးတဲ့နောက်စောင့်နေရတော့တယ်။မကြခင်မှာတော့ဖះဆောင်မရောက်လာပြီးဓာမီနဲ့ဟိုတိုးတီတိုးထိုးကပြန်သွားကြတော့တယ်ထိုတော့မှမဟုတ်ဤထဲမှထွက်ပြီးဖះအနောက်ဘက်အတိုင်းဆင်းသွားကချောက်ွေလေးနှစ်စီတို့ချီတက်ရပါတယ်မြို့ပေါ်မှာလူများရဲများရှိတဲ့အတွက်အမြင်မခံလို့တာကြောင့်ချောင်းလေးကိုတွားရခြင်းမှာချောက်ွေလေးမှာလှေစိတ်ရှိတယ်တစ်ဖက်ကမ်းရှိရွာတို့တွားကြသူများကထိုနေရာမှာလှေစိတ်ကြလေရှိတယ်ချောင်းွေဆိုပေမဲ့ချောင်းဝင်းနဲ့တော့အလုံးဝေးကွာလှပါတယ်ထိုနေရာမှာဆိုင်ကလေးများရှိကြတယ်အခုအချိန်မှာတော့ဆိုင်များအလုံးပိတ်ထားကြတယ်ယက်ဆိုင်လေးတစ်ဆိုင်ကိုတကားခေါက်လိုက်တဲ့အခါကိုစောရဲ့တငယ်ချင်းဆိုင်ပိုင်ရှင်ဦးဝိုင်းကတကားဖွင့်ချုပ်ပေးပါတယ်ဦးဝိုင်းကကိုစောတို့ထက်အများကြီးအသက်ကြီးပေမဲ့ကိုစောနဲ့တော့အလုံးခင်းပေးပါတယ်ကိုစောငါးပန်းထွက်တဲ့အခါများမှာတော့ဦးဝိုင်းရဲ့ဆိုင်သို့ဝင်နေကြပါဆိုင်ကပိတ်ထားပြီမဲ့ဆိုင်အတွင်းမှာတောင်းနိုင်ပါ रे ညနေပြီမဲ့ကလေးသမားများအရက်သမားများမှာ
သူအဆုနဲ့သူထိုင်နေကြစေပါ။ဟာကိုစောဒီနေ့လဲစောပါလားဗျ။ဟုတ်တယ်ဗျ။ငါနည်းနည်းရလို့စက်မများတော့ပဲပြန်တော့မလို့ကိုစောကစာလာအိတ်ကိုဇဘက်ကုံအောက်ကိုထိုးထက်လိုက်ပြီးတဲ့နောက်အဲတလုံးမှားလိုက်ပါတော့တယ်အရက်တောက်တဲ့လူတွေကကိုဝင်မဖြစ်ဘူးလေဗျအေးကွာဒါကြောင့်ကိုတင်နေကွာတို့ဆိုင်ထဲမှာမတ်လက်မတက်ကြပဲထိုင်းနေကြတာတယောက်မှကိုပြဖြစ်တယ်မကြပါဘူးကွာကိုစောနဲ့ဥပိုင်းတို့လည်းစကားစမိပြောဆုံနေရင်အချိန်တွေကုန်လွန်သွားတော့တယ်အရက်လည်းမူးပြီးတဲ့နောက်အိတ်ပြော်သွားတယ်မနေ့ငါးနိုင်ထိုးကနီးမှနိုးလာခဲ့တယ်။ဥပိုင်းလေအိမ်မောကျနေတယ်။မနေ့ဖက်ဆိုရင်တော့အရက်ဆိုင်ကိုဥပိုင်းမိမကဖွင့်ပြီးညဘက်ရောက်တဲ့အခါမှာတော့ဥပိုင်းကဖွင့်လို့ရှိပါတယ်။ကိုစောလေပတ်သက်ကိုထုတ်ပေးလိုက်ပြီးတဲ့နောက်တရင်တရင်ဖြင့်ဆာလာအိတ်ကြီးကိုထမ်းကအိမ်ကိုပြန်သွားတော့တယ်။အိမ်ရောက်တော့မိမဖြစ်သူမချုံးကိုနှုတ်ပြီးအထုပ်ကိုချကအိယာထက်မှနောက်ထပ်တရင်ပြန်အိတ်လိုက်တော့တယ်။နေ့ရက်စတိုင်ငါးကြီးများရလာတဲ့အခါမှာတော့မချောကတိတ်ပြီးမတင်လာတော့ဘူးဈေးကပြန်လာတော့ယောက်ျားကြိုက်တဲ့အုံနှုတ်ခေါ်ဆွဲဝယ်လာခဲ့တယ်အိမ်ကိုရောက်တော့ကိုစောနဲ့အတူစားတော့ရင်ကိုစောကိုတစ်ချက်အကဲခတ်လိုက်တယ်ယောက်ျားရှင့်ငါတွေကကြီးလဲကြီးပြီးတော့အသားတွေလည်းဆူတယ်ရှင့်ဘယ်ကသွားဖမ်းလာလဲကျမကိုမှန်မှန်ပြောမင်းရလေကွာချောင်းခွေလေးနာမှာသွားဖမ်းတာမှာစိုးနေမှာမဟုတ်ဘူးကူစောရှင်နဲ့ညမပေါင်းလာတာလည်းကြာပြီရှင်လိမ့်နေတယ်ဆိုတာကျမသိတယ်ကူစောတစ်ချက်စဉ်းစားလိုက်ပြီးတော့ခေါင်းငိတ်လိုက်တယ်ဒါဆိုရင်မင်းငါပြောတာကိုတခြားသူပြောလို့မဖြစ်ဘူးနော်မချောကသိချင်းစိမ့်နဲ့ခေါင်းငိတ်ပြလိုက်တယ်စူတောင်းပြေဖေးရပေကမဟာနန္ဒကံမှာတွားခိုးပြီးဖမ်းလာတာပဲရှင်အဲ့ဒါဆိုဘယ်ဟာငါ့ရေပေါ့ကိုစောကနှုတ်ဆက်နေလိုက်တယ်ရှင့်ကိုဖះရရင်ဘယ်လိုလုပ်မလဲတော့တော်ပါကွာမရိုက်လို့ပဲမနေ့ရက်ဒီနေ့ရောရလာတာပေါ့ဟာမင်းကလေနောက်ပြီးအဲ့ဒီဖះဒူဖះမှမဟုတ်တာမချောရဲ့စိတ်ထဲမှာတော့တွေးကြောက်နေမိပါတော့တယ်ကိုစောကသူမိတော့မိပုံပြုတ်လို့တင်များကိုမချောကိုအသေးစိတ်ပြောပြနေတယ်ဒါဆိုရှင်တင်ညာထက်တော်အောင်မလားရှင်သွားရင်ကျမလည်းလိုက်ချင်တယ်ဟာမင်းဘာလိုက်လို့မလဲဟုတ်တော့နှစ်ယောက်သွားတော့နှစ်ယောက်တင်းနေတာပေါ့ရှင်အဲ့လိုဆိုတခါတည်းနဲ့မြန်မြန်ရရတာပေါ့နောက်ညတွေကျတော့မသွားတော့လေမချောပြောရလေဟုတ်ပါတယ်ကူစောတယောက်ထဲမှာမတန်နိုင်တဲ့အတွက်သာထားခဲ့ရတာငါတွေကကံထဲမှာအများကြီးကြံနေသေးတယ်။လင်မယားနှစ်ယောက်ဆိုရင်တော်တော်တည်နိုင်မှာပါ။အေးကောင်းတော့ပေါ့ကွာ။ဒါဆိုလည်းလိုက်ခဲ့ကွာ။ဒီညပြီးရင်နောက်နေ့တော့ဆက်မပန်းတော့ဘူး။အချိန်နေကြည့်ပြီးလှုပ်ရှားရမှာပဲ။လင်မယားနှစ်ယောက်ညနေမိုးချုပ်ချိန်ကိုစိတ်လှုပ်ရှားရင်းစောင့်ဆိုင်နေကြတော့တယ်။ညမိုးချုပ်ခဲ့ပြီ။အင်္ဂါနေ့ခုနကအိကွမ်းနဲ့ထွက်လာတာကြောင့်လူပြတ်နေပါပြီ။လက်ဖိတ်ဆိုင်လေးတောင်တင်းသွားခဲ့ပြီ။လင်မယားနှစ်ယောက်ရေကန်အုတ်တိုင်းကိုကွဲကမှောင်ဟိခုပြီးနေကြရတော့တယ်။ညမတဲရအောင်လို့ယောက်ျားဒီတစ်ခါရတဲ့ငွေနဲ့ဆိုရင်ဒူရာနေနဲ့ထက်ဆွဲပြီးရှင်းသားအတွက်ဖုံးဝယ်ပေးလို့ရပြီတော့။အေးပါကွာငါကရတယ်။မင်းတော့တင်းနေအောင်တင်းစမ်းမှာ။ညာရှင်းနိုင်ခွဲမှာတော့ဖះဆောင်များရောက်လာကြတဲ့အတွက်လင်မြနှစ်ယောက်ဝင့်နေလိုက်ရတယ်။ဖះဆောင်တွေပြန်သွားပြီးတော့လုပ်ငန်းစားဖို့အချိန်ကိုရောက်ခဲ့ပါပြီ။မချောကတာမန်များကိုခက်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 ကြော်ခွာရတယ်။အဲ့နောက်မှာတော့ရေကန်တွင်းကိုရောက်လာခဲ့တယ်။ရေကန်တွင်းငါးများကြိုးချရပြင်ဆင်လိုက်တယ်။ထို့အခါမချောကရေကန်ထဲမှာရှိတဲ့မီးလင်းနေတဲ့ရှင်ဥပကုဒ္ဒကျောင်းဆောင်အနီးကိုလမ်းညိုထိုးပြလိုက်ပြီ။ယောက်ျားကြီးကြည့်တယ်။ဟိုနားမှာလွတ်လွတ်လုံနဲ့ဘာလဲမသိဘူး။ကိုစောကထိုနေရာကိုလှမ်းကြည့်လိုက်တော့ဘာမှမတွေ့ရဘူး။ငါပွက်တာပြစ်မှာပါကွာ။ကြည့်လားစမ်းလုံငန်းစားအောင်။ကိုစောကငါးများကျိုးကိုပြစ်လိုက်တယ်။
ไอ้หนามาร่อพี่ๆจีนเปลี่ยนซวยรอตูน้าโอเปลี่ยนหยอดล่ะดิงาตะกองมาป่ามะล่ะวไอ้หนาวนอกตะคาแค่อู้วี้ยอกออเปลี่ยนไปเปลี่ยนนี่เปลี่ยนซวยรอตู้ถันน่ะเปลี่ยนล่ะแกดิงาก็ป่ามะล่ะแกบุไม่มาอีทู้รอทู้ซั่นนี่บิกว่าตะนายแค่แล้วเปลี่ยนไล่ซวยไล่ลุกตาดาวมางาตะกองมาป่ามะล่ะแกบุกูซอดอดาถั่วนี่บิหว่าดิงางาริยาเลยเบยตั้วเต้นนี่จ๋าเลยไม่ดีงาซาวฮับบาอะเชิงกะเซนายจ้อนี่บาบีกูซอกะนอกตะเชิงงาเมียชูกูเป็ดเสียไล่ติตะเพพีเปียซ้วยไล่ดอแกแลอย่างมางาเมียชูกูตะคู่กะฮัดท้าดิกูซออ้าเนี่ยซ้วยไล่ไปแม้เฉเฉปามาละแกบูตะเพพีตาป้าละนี่ดิยုံน่ะတော့ไม่ยုံบูซวยซวยเนี่ยกูกูซอช่วยดิเป็ดเป็ดจ่าละแกดิไม่มาอีลาอ้งกว่างาอตอจี้เดทีเน่ส่วยเหมียวกว่าเลเมียเนี่ยจูโกไว้ส่วยจ่าเดจูก็เลยจูลงจี้บีไหนลงจูจี้ผิดตาจ่องอส่วยขันมาเดตอยုံเนี่ยเลยแป๊ดถั่วมาทัวบูดีโลเน่โทอะยากะเยซะอธิยောက်ละแกดิเลเมียเนี่ยตายีเร่กูฉีตะลงลောက်ที่ซินไล่จ่าบีโทอะยากูส่วยไล่จ่าเดงาอมีโลမျိုးอมีจี้ปอละแกดิဒါပေမဲ့အရှိကြီးဖြစ်ပြီးအခြေကုန်တွေကလည်းထူထပ်နေတယ်။ယောက်ျားဘာငါးကြီးတုံတော့ကြည်နေရင်လည်းရေအောက်စီကနေအနီရောက်အလုံးကြီးနှလုံးကတပြေးပြေးနီးလာခဲ့တယ်။အဲ့နောက်မှာတော့ရေတွေကဝိုင်းကနေထပ်ပြီးရေပေါ်ကိုပေါ်လာတော့တယ်။ဟဲ့ကိုစောကိုစောဟာဟာမွေဟာရေတွေဝေါ်လန်းကျဲသွားပြီးဖုံမွေကြီးကတိုက်ခိုက်တော့တယ်ကိုစော်လေးချက်ချင်းရေပေါ်မှာပြေးတက်ပြီးနောက်တန်မန်းကိုလှင်မှန်စွာနဲ့ခုံချော်လိုက်တယ်ဒါပေမဲ့မချော့ကတန်မန်းကိုမတက်နိုင်ဘူးအဲ့ဒီအချိန်မှာပဲမွေကြီးကမချော့ရဲ့ခြေထောက်ကိုကိုက်ဆွဲလိုက်ပြီးတဲ့နောက်ရေထဲကိုဆွဲချသွားတော့တယ်ရေကန်ကအတော်နဲ့တည်ဟုထင်ရပြီးရေအောက်ကိုပေတော့ရလာနဲ့စင်းသွားတယ်ဟုထင်ရပါတယ်။ရေအောက်မှာတော့အခြေကိုနဲ့မွေးကြီးနှက်ကိုမတက်မခွက်မြင်လိုက်ရတယ်။မလုပ်ပါနဲ့လှုပ်ပေးလိုက်ပါ။ပီတာရဲ့ယောက်ျားတန်တစ်ခုကိုနားရဲကြားလိုက်ရတယ်။ရေအောက်မှာမို့ဘာမှတက်တက်ကွက်ကွက်မမြင်ရဘူး။မလုပ်ပါနဲ့တကားကြီးပြန်လှုပ်ပေးလိုက်ပါ။ထိုအတန်ကိုနားရဲကြားလိုက်ရပြန်တယ်။ဒီတော့မှသူ့ခြေထောက်ကိုဒီစုံတစ်ခုကဆွဲယူပြီးတဲ့နောက်အပေါ်ကိုဆွတ်တက်သွားခဲ့တယ်။နောက်တော့မျက်လုံးနဲ့မီးအောင်တွေကိုမြင်လိုက်ရတယ်။မချော်လေရက်ကန်ရက်ကန်နဲ့ကူးခတ်နေလိုက်တယ်။သူ့လက်ထဲမှာကြိုးတစ်ချောင်းကိုခံစားမိတော့ကြောင့်ကြိုးကိုဆွဲထားလိုက်ရမှလူများကသူ့ကိုဆွတ်တင်သွားတော့တယ်။ဖျားဆောင်များလူများရဲများကဝိုင်းနေပြီးသူ့ကိုဓာမီးတွေနဲ့ထိုးထားတယ်။မချော်ရဲ့တကူလုံးရင်ကြီးရေမော်ရင်းနဲ့ပတ်နေတယ်မိမမိမကိုစောကပြေးလာပြီးတဲ့နောက်မချောကိုဖက်လိုက်တော့တယ်ဖခင်ဂောဘကများကငါခိုးသူများကိုမိတဲ့အခါမှာခံဝင်ထိုးပြီးပြန်လွတ်ပေးတဲ့အတွက်သာကိုစောတို့နှစ်ယောက်အမှုအခင်မဖြစ်ခြင်းဖြစ်ပါတယ်ဒါပေမဲ့ဆက်ပြီးမနေဝင်းတော်တဲ့အတွက်ကိုစောရဲ့အမေရှိရရွာသူလင်မင်းနဲ့စလုံးပြန်သွားကြတော့တယ်ယခုအချိန်မှာတော့ကိုစောတယောက်ထိုင်းနိုင်ငံအတွင်းမှာအလုပ်လုပ်ကြရင်းနဲ့ယခုအချိန်ထိတိုင်တက်ရှိတင်ရှားရှိနေသေးပါတယ်ခင်ဗျာအားလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်ကျွန်မလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအားလုံးပဲကိုစိတ်နေပါစမ်းမချမ်းသာကြပါစေခင်ဗျာ